match day ဘောလုံးချစ်ပြည့်တဲ့အားလုံးလာပါဒီတစ်ပတ်ဂျာရက်မှာတော့ဥရောပချန်ပီယံလိပွဲစဉ်တွေပြန်ကန်ပါပြီဆိုတော့ပထမအဆုံးအနေနဲ့ဂျာရက်မှာဒီအင်္ဂါနေ့မှာတော့ Manchester City နဲ့ Mönchengladbach တို့ရဲ့ပွဲနောက် Real Madrid အသင်းက Atlanta ကိုအိမ်ကွင်းမှာကန်ရမှာပါဆိုတော့အဲ့ပွဲတစ်ပွဲကန်ဖို့ရှိတယ်ဒါပထမဆုံးအနေနဲ့ Manchester City နဲ့ Mönchengladbach ပွဲပေါ်ဒီပွဲအနေနဲ့ပထမအကျိုးက Gladbach ကို Man City ကအဝေးကွင်းကနေ2ဂိုးပြတ်နဲ့နိုင်နေတကယ်တော့အဝေးကွင်းဆိုပေမဲ့လည်းဂျာကွင်းမှာဒါဂျာမန်နဲ့ UK ကအပြန်အလှန်ပိတ်ထားတဲ့အတွက်ဒီပွဲကိုဂျာကွင်းအဖြစ်ဟန်ဂရီနိုင်ငံ Busquets Arena မှာတွားကန်ခဲ့တယ်သူတို့ပထမအကြော့မှာ Mönchengladbach ကို Man City က2ဂိုးပြတ်နဲ့နိုင်ထားပြီးတော့ဒါအခုဒုတိယအကြော့ကလည်း Man City ရဲ့ Etihad ကွင်းမှာထက်ပထမအကြော့ကန်ခဲ့တဲ့ကွင်းမှာပဲပြန်တွားကန်ရမယ်လက်ရှိနေထားရဖက် Guardiola ရဲ့အသင်းကအခုလက်ရှိ recent ရလဒ်တွေအားလုံးထဲမှာ Manchester United နဲ့ပွဲမှာချီချိုတာကလွဲရင် City ဟာအကောင်းဆုံးကစားနိုင်စေဖြစ်တယ် City ဟာလက်ရှိမှာအတောင်တင်းဆုံးအသင်းလက်ရှိဥရောပရဲ့အကောင်းဆုံးအသင်းလို့တောင်ပြောလို့ရတယ်ဘိုင်မျိုးနဲ့သူတို့ကတကယ်ကို dominate လုပ်နေတဲ့အသင်းမျိုးတွေဖြစ်နေတယ်ဒါပေမဲ့လက်ရှိနေထားရ City အနေနဲ့ပွဲစဉ်တိုင်းမှာကစားသမားအင်အားနှစ်ဆရှိနေတာကပြိုင်ဘက်အသင်းတွေတို့နှာတပြားသားတယ်လို့ပြောလို့ရတယ် Mönchengladbach ကအစောပိုင်းတုန်းကတောက်လျှောက်ရလက်ကောင်းပြီးတော့မှပြန်ပြီးရလက်စိုးနေတဲ့အချက်က City အနေနဲ့တော်တော်လေးကိုကန်ကောင်းနေလက်ရှိ City ရဲ့ခြေစွမ်းကဥရောပရဲ့အကောင်းဆုံးအသင်းတစ်သင်းနဲ့မှပါသလိုသူတို့ကိုယ်တိုင်လည်းတိုက်စစ်ခံစစ်အားလုံးကောင်းနေဗျအခုနောက်ပိုင်းမှာ City ခံစစ်ကဂိုးလေးတွေအတိုင်းအတာတစ်ခုထိပြန်ပြီးနေရတယ်ခံစစ်ပိုင်းက sloppy moment လေးတွေရှိပေမဲ့တိုက်စစ်ပိုင်းမှာတော့တိုက်စစ်မှုမပါလဲဂိုးသွင်းနေပါလဲဂိုးသွင်းနေသူတို့ဟာတကယ်ကိုအကောင်းဆုံးအသင်းတစ်သင်းဖြစ်နေတယ်ဆိုတော့Mönchengladbach အနေနဲ့ Busquets Arena ဆိုတော့အဝေးကွင်းလို့တော့စိတ်တော့မတက်ရဘူးဒါပေမဲ့လည်း Man City ကွင်းဖြစ်သွားကန်ရမယ်အဲ့ပွဲမှာသူတို့အနေနဲ့ရှင်းနိုင်မှုခက်တယ် City အနေနဲ့ဒီပွဲမှာ Gabriel Jesus တို့ Aguero တို့ကိုပြန်စနိုင်မလားဒါသူ့အနေနဲ့ force number 9နဲ့သူတို့ပို့လို့ဖြစ်တယ်ကျွန်တော်ကြည့်တာ City ပွဲတော်တော်များကြည့်လေသူတို့ကတိုက်စစ်မှုမပါဘဲနဲ့ force number 9 position နဲ့ကစားတဲ့ပွဲတွေမှာပို့ပြီးတော့ရလက်ပိုကောင်းတယ်လို့ပို့ပြီးအလုပ်ဖြစ်လာပေါ့အထူးသဖြင့် Bernardo Silva ပါတဲ့အခါ Kevin De Bruyne တို့ Bernardo Silva, Ilkay Gundogan, Rodrigo တို့ပါတဲ့အကွင်းလေကပိုကောင်းနေဗျတိုက်စစ်ပိုင်းမှာဆိုရင် Foden ပါတဲ့အခါမှာပိုပြီး movement လေးတွေပိုကောင်းနေ Riyad Mahrez ပေါ်ဂျာရက်ကဆောင်းတန်တဲ့ကန်တဲ့ပွဲမှာလည်းသူတို့လူတွေတော်တော်လေးချိန်ထားတယ်ဆိုတော့ Ruben Dias နဲ့ Stone နဲ့ပဲထွက် Ruben Dias နဲ့ Laporte နဲ့ပဲထွက် Laporte နဲ့ Stone နဲ့ပဲထွက်ဘသူပဲထွက် City ဟာအတောင်တင်းဆုံးအသင်းမှာရှိတယ် Mönchengladbach အနေနဲ့ရှင်းနိုင်မှုခက်ပါတယ်ဆိုတော့ City အနေနဲ့လောလောကူကူနဲ့ပဲနောက်ဆင့်တက်သွားဖို့ရှိတယ်ဒီပွဲက UK စံတော်ချိန်ည8နာရီမြန်မာစံတော်ချိန်အပြင်နက်2နာရီခွဲအဲ့ညမှာပဲနောက်ထပ်စိတ်ဝင်စားစရာက Real Madrid နဲ့ Atlanta ပထမအကြော့တုန်းက Atlanta ကခံစစ်ကမထင်မပဲနဲ့ဒန်လူကြီးက straight red ပြလိုက်တဲ့အတွက်ပထမအကြော့ပွဲမှာ completely different game ဖြစ်သွားတယ် Real Madrid အသင်းအနေနဲ့အဲ့မတိုင်ပြီး Atlanta ကိုတော်တော်လေးကိုခက်ကန်ခဲ့ရတာ Atlanta ကပိုပြီး pressing လုပ်တယ်ပိုကစားတတ်တယ်တော်တော်လေးကောင်းနေရင်မှမထင်မပဲတယောက်ထုတ်ခံလိုက်ရတာကပွဲအဖြစ်အပြောင်းလဲဖြစ်သွားတယ်ဆိုတော့အခုဒုတိယအကြော့ကန်တဲ့အခါ Real Madrid ရဲ့အိမ်ကွင်းမှာကန်ရမယ် Di Stefano ကွင်းမှာကန်ရမယ်ဒါပေမဲ့ဒီနေရာမှာပြောချင်တာကဒီဟာဒီ Atlanta အသင်းဟာ Champions League အဝေးကွင်းတွေအားလုံးနိုင်ထားတယ်ပြီးခဲ့တဲ့နှစ်က Valencia ကိုလည်းအဝေးကွင်းမှာနိုင်ထားတယ်ဒီနေ့ရာသီ Champions League အဝေးကွင်း3ပွဲလုံးကိုလည်းနိုင်ထားတယ် IS ကွင်းမှာလည်းနိုင်တယ် Liverpool ကွင်းမှာလည်းနိုင်တယ် Midtjylland ကွင်းမှာအကုန်နိုင်တယ်သူတို့ကပြီးတော့ပြီးခဲ့တဲ့နှစ်ကလည်းနိုင်ထားတော့သူတို့အဝေးကွင်း4ပွဲဆက်နိုင်ထားတယ်ဆိုတော့ဒီလိုအဝေးကွင်းအရန်ကောင်းတဲ့အသင်းနောက် Atlanta ဆိုတာကဒီရာသီမှာ Champions League အိမ်ကွင်းရလက်မကောင်းပဲထူးထူးခြားခြားအဝေးကွင်းရလက်နဲ့နောက်ဆင့်တက်ထားတဲ့အသင်းဆိုတော့အဲ့ဒီအသင်းကို Real အနေနဲ့အပါအဝင်လုံးဝခံလို့မရဘူးပထမကြော့ Real ကAtlanta ရဲ့ကွင်းမှာဒီ Florent Mendy ရဲ့တလုံးတည်းသောဂိုးနဲ့နိုင်ခဲ့ပေမဲ့ဒီရလက်ကစိတ်မဖြစ်သေးဘူးဒါပေမဲ့ Real Madrid လိုအသင်းမှာအဓိကအရေးပါတဲ့နောက်ခံလူအသင်းကောင်းဆောင် Sergio Ramos ပြန်ပါလာတော့တကယ်ကိုအရေးပါတဲ့အချက်ပဲဘာကြောင့်လဲဆိုတော့ Ramos ပါတဲ့အခါ Real Madrid ခံစစ်ကဘလောက်တောက်တင်းနေဘလောက်တည်ငြိမ်လဲသူ့ရဲ့အတွေ့အကြုံနဲ့သူ့ရဲ့အသင်းပေါ်ဥဆောင်နိုင်စွမ်းဟာတော်တော်လေးသိတာတယ်ဒါပေမဲ့တစ်ဖက်က Atlanta ကိုကြည့်တဲ့အခါမှာအသင်းကောင်းဆောင် Fabi Gomez ထွက်သွားပေမဲ့သူတို့တိုက်စစ်ကအခုချိန်ထိတိုက်စစ်ကောင်းတော့Duban Zapata, Morier အပါဝင်ဘသူပဲကစားက Palace အကုန်ကောင်းနေဗျ Atlanta ကဆိုတော့ team work ကောင်းတဲ့နှစ်သင်းတွေ့မယ်ပထမကြော့ကတယောက်ထုတ်ခံလို့တာ Atlanta ကန်ဆိုးသွားပေမဲ့တကယ်လို့များ17ယောက်ကစားရတဲ့ဒုတိယအကြော့မှာရောဘာမဆိုဖြစ်လာနိုင်တယ်ဒါ Real Madrid ရဲ့အိမ်ကွင်းမှာဒီ Di Stefano ကွင်းမှာကန်ရမှာဖြစ်လို့ဒါအိမ်ရှင်အားသာချက်ကတော့ရှိမယ်ဒါပေမဲ့ Atlanta ကိုသတိထားရမှာကအဝေးကွင်းကြီးပဲနိုင်ထားတဲ့အသင်း Anfield မှာတော့အဝေးကွင်းတော့ Anfield ကအဲ့ချိန်ကမမရရ Liverpool အနေနဲ့ဒါဇက်တိုက်ရှုံးပွဲတွေမတွေ့သေးတဲ့အချိန် Liverpool ရဲ့ရလ
လည်းအရန်ကောင်းနေတဲ့အချိန်မှာသူတို့ဖြတ်ပြီးတော့လာနိုင်ထားတာအဲ့ချက်ကိုကြည့်ရင်အတ္တနာကို short တွက်လို့မရဘူး Gasperani ရဲ့အသင်းဟာတကယ်ကိုတင်းကွက်ကောင်းတယ်ဒီပွဲကတော့နှစ်သင်းလုံးအတွက်တကယ်ကိုခံမှန်းရခတ်တယ်ပထမအကျော် Real ကအဝေးကွက်မှာတကူးကုန်းရှိနေနိုင်ထားတယ်ဆိုတဲ့ရလက်တစ်ခုကြောင့်ပဲသူတို့အနေနဲ့နောက်ဆင့်တက်ဖို့ပို့ပြီးအခြေအနေကောင်းလာနိုင်တယ်ဒါပေမဲ့ကျွန်တော်ရဲ့အမြင်တော့ဒီပွဲကအကျိတ်နေနဲ့ Real ကတော့ chance ပေါ်အိမ်ကွင်းဖြစ်တော့60-40တော့တာနေဦးမယ်ဒါပေမဲ့ Atlanta ဟာ Real ကိုကောင်းကောင်းဒုက္ခပေးနိုင်စွာရှိတယ်ဒါအင်္ဂါနေ့မှာကံမပွဲကနှစ်ပွဲရှိတယ်နှစ်ပွဲလုံးက UK စံတော်ချိန်ည8:00နာရီမြန်မာစံတော်ချိန်နနက်2:00နာရီခွဲမှာကံပါဒီနေရာမှာဒီလက်ရှိအနေထားအရ Atlanta အသင်းကရော Real Madrid ရဲ့အဝေးကွင်းမှာသွားပြီးတော့ဘာတွေလုပ်ပြနိုင်မလဲ City ကလပ်အသင်းအနေနဲ့ပြီးခဲ့တဲ့နှစ်ကစပိန်ပြည်မှာ Valencia ကို Marsella မှာသူတို့ဂိုးပြတ်နိုင်ခဲ့တယ်လို့မျိုးရောသူတို့အနေနဲ့ဒုတိယအကျွေးပြန်လုပ်နိုင်မလား Real Madrid က Champions League ရဲ့အရှင်သခင် Champions League မှာ73ကြိမ် Champion ဖြစ်တာတော့ဘာလို့လိုအပ်တယ်ဘာတွေလုပ်သင့်တယ်ဆိုတာကိုအတွေ့အကြုံနဲ့ကောင်းကောင်းအသုံးချတတ်တဲ့အသင်းဖြစ်တော့အုပ်စုတွင်းမှာလည်းအစောပိုင်းပွဲတွေမှာ struggle ဖြစ်ပေမဲ့နောက်ဆုံးအုပ်စုပထမနဲ့တက်လာခဲ့တာကိုကြည့်ရင် Real အနေနဲ့တကယ်ကိုလောက်ရည်ကိုင်းရှိတယ်ဗျ Real ကခု Karim Benzema လည်းပြန်လာပြီးဆိုတော့တိုက်စစ်ပိုင်းမှာလည်းလူဆုံပြီးကစားမတွေလူဆုံရှိတဲ့အခါမှာ Real Madrid အနေနဲ့ကောင်းကောင်းစွမ်းဆောင်နိုင်တဲ့အဓိက Ramos ပါတဲ့အတွက်ကြောင့်ဆိုတော့ပြည်သက်တွေအနေနဲ့ Man City နဲ့ Mönchengladbach ပွဲမှာ Mönchengladbach ကဘာတွေလုပ်ပြနိုင်မလဲ Real Madrid ရဲ့ကွင်းမှာရော Atlanta ကတခုခုလုပ်ပြနိုင်ပွဲရှိလား Real ကပဲအတွေ့အကြုံတွေပဲနောက်ဆင့်ကို AACC ကြော်ဖြတ်သွားနိုင်လားပြည်သက်တွေကရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမှာဝင်ရောက်မှတ်ချက်ရေးပါနောက် Champions League ပြိုင်ပွဲကပြီးခဲ့တဲ့ပွဲတုန်းကဆိုရင် Paris Saint-Germain တက်သွားပြီး Liverpool တက်သွားပြီး Borussia Dortmund တက်တယ် Porto တက်တယ်ပေါ့ဆိုတော့ဒီ၄သင်းတက်သွားပြီးတဲ့အချိန်ဒီတစ်ပတ်ကံမဲ့၄သင်းပွဲပြီးသွားလို့ရှိရင်တော့ Champions League Quarter Final ပွဲစဉ်မဲခွဲပွဲကိုသူတို့လုပ်ဖို့ရှိတယ်ဒါ Quarter Final ပွဲစဉ်ကတော့ထုံးစံတိုင်းပြောနိုင်ငံတူအသင်းတွေတွေ့ကိုတွေ့တော့မှာအရင်တုန်းက Country Production ဆိုတာရှိတယ်နိုင်ငံတူအသင်းတွေပိုင်းမရှိတော့ဘူးကိုအုပ်စုအတွင်းမှာတွေ့ခဲ့ဘူးတဲ့အသင်းတွေလည်းပြန်တွေ့လို့ရတယ်ဒါက Champions League Quarter Final အဆင့်ရောက်လို့ရှိရင် Country Production ကဘာမှမရှိတော့ဘူးလက်ရှိနေထားရပြည်သက်တွေကရောအင်္ဂါနေ့ညမှာကံမဲ့ Manchester City နဲ့ Mönchengladbach ရဲ့ပွဲတစ်ဖက်က Real Madrid နဲ့ Atlanta ရဲ့ပွဲအပေါ်ဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါနောက်တစ်ခုက Champion ဟောင်း Real Madrid အနေနဲ့ဒီကြိမ်ပါရောသူတို့အနေနဲ့ဘလောက်အဆင့်ထိတက်လာနေလဲတစ်ဖက်က Manchester City အနေနဲ့ဒီပြိုင်ပွဲမှာဘိုးဆွဲဖို့ရေပန်းစားဆုံးဖြစ်နေတဲ့အသင်းဖြစ်တော့သူတို့ကရောဒီယာဒီပါဖက်ကွာဒီယိုလာတို့မျှော်လင့်ထားတဲ့ဖလားလေးလုံးနောက်တစ်ခုက Champion League ဖလားကိုရယူနိုင်စွမ်းရှိပြီလား City ရဲ့လက်ရှိလူစင်းကဥရောပ Champion League ဖလားကြီးကိုကင်မြောက်နိုင်တဲ့ခြေစွမ်းခြေစာမျိုးရနေပြီလားပြည်သက်တွေအနေနဲ့ရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်ဘတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ဗျ